Sajagong, Tamadigong, Jinyagong, Priyadigong, Pripadigong, Logo, Aung Biu, Yudaradia, Pamia Jaga, Oga Zagaro, Jubi, Jinya, Pyavya, Janomya, Jainu, Shiku, Java, Kogu, Lakmya. Abhidhya vivisanti dhaka raga vinatadu Madhibhantantaraya dhukhi dhika yukha bhava Abhivadana dhileta nesan odhapasayi na Sadara dhamma vadantu ayuhvana dhukhambalam Abhidhya vivisanti vyankhatindo ginyin Javase Gondadi Nava Toga Wina the Dusuyan Kathankin Vase the D Nava Roga Wina the Duyoga Kathankin Vase the D Madi Bondandraya Dindopia and Reba de Kumia Mashija Vase Gondadi Doki Diga Yuga Bondu Gosina Bachanyanta Tashi Javase Gondadi Ata gadiga yuga bondu so yin king kwa se chanda zwabhyen ta shi java se gondadi. Ara gadiga yuga bondu na king kwa chama zwabhyen ta shi java se gondadi. Abhi warana dilaita piyatiyan tanga yirana tumbane. Miwa se ago shi kuda lika chen shi java gondah. Oda Masai na jigong jigong na paporo go yote piuta da le jen si jagong da tenturo kao pongdo ma Ayusa te dan si jen lakang wano sa yuwa sing kao nyen lakang tukang sa go se na pa chanta jen lakang Balan sa go anyang ane piesam jen lakang harau jan sa anaking kwa jama jen lakang Idhita bhinsara majudhya ingabhadoti naisamye mabhyadata palo Odhantu telato nilo dolato yelo Tadidhya dhudhasi ganyabhase gondati Alohamane nininyanyo solajya Namo Tathā Bhagavatā Arahatā Sammāsam Buddhassa Sami, Damandaranangi Sami, Tangandaranangi Sami. Oh,
Dodiyambi Paudantaranangi Sami, Dodiyambi Damantaranangi Sami, Dodiyambi Thangantaranangi Sami. Dadiyambi Paudantaranangi Sami, Dadiyambi Damantaranangi Sami, Dadiyambi Thangantaranangi Sami. Dharana Gamanathampona Panadi Bada Viravani Thakabaram Thamadiyami Adena Dana Viravani Thakabaram Thamadiyami Kame Thukme Sasara Viravani Thakabaram Thamadiyami Mudhavada Viravani Thakabaram Thamadiyami Thuramiriya Misabhamadatana Viravani Thakabaram Thamadiyami Idame Ponya Bari Jnanatha Pishya Adu Bande Shambhya Me Vyadvira I Idam Ponya Ikamudhi Bari Jnanatha Tisalita Tiyam Mango Pancha Tende Dimyanayinda Bari Nyanyi Pishya Atavabandhi Padu Pshyabhase Thadi Badawa Nalam Pyabhyam Dura Kampangda Daume Dindo Didi Dharani Namiya Deya Dhanga Huso Ato Thumba Tho Kukweya So Dharana Kauni Dha Dure Kwa Pese Nga Dila Inga Nga Vashito Dila Dhamya Kota Dukha Kadawa Mye Mya Aupyuja Kongyue Abba Madi Na Mame Malaya Mabo Madante Thanda Dari Deya Pshim Tava kisa niya lausa ngauta piwa kisa matamiya kota padita Kozi konga pipi saunja se konga Alanda diya chike durasemiya Dama dame masa kema Tauze debo ayya semiya Ananda Satchavala Najijato Ananda Tattavarvi Miya Kathe Kinyinja Sebo Siya Kathe Kinyinja Sebo Nalo Seiva Ichanja Sebo Alamita Dattri Polo Jaya Mitabha Sabai Kliri Poyiro Sobere Naga Lai Biro Dakauzi Alo Niyong Solecha Bira Kama Thongauzi Dinyi Dinyo Thi Mitabha Jaya Me Kosei Napiya Piyangwa Chanda Javase Shri
Dayandu Dodamu Apu Kembase Medayesan Kozipyan Echangyabase Kandiyam Dadama Dola Naimbase Kandi nalo asenda shibyo nyabase Dhammedaswa Gavalwa Nyenchanjavase Nidha karala githama padu dukankara Medha di dalaranthi dukandu buddhi davasa Loki dadawa alili komi pola lokadaka padwena Medha nidha karamedha ilu puimchu pawingwela minyidhi Bamba the Dawa the Dway, Imiaze, both the Yeshunga come on Zwa. The Kangara, the Lewanda, Nalashi, Pion, Nalosi, Walang, La Yaku, Chanda, Go, Bulea. Badu, Yaleg, we Bile Maka, Iya, Boshumia, the Yetoba, Bazi, the D. Meta di dalara di meta puilaya ida sandi yang waro pien. Meta di dalara di meta puilaya ida sandi yang wado di. Hudi da pomo luan tong puan malati dui agonga. Bazaga bakhimwe bibi naidine mia swata dawado di. Lokandu kusay ika biyang kwa yui Wang tada kwa chang tada baze kong tadi Dato yakana se kogune Yadho labi yotiye Nyajangkala kena naik dia dengan mini jengah sate lo. Yang kau dah suya apa? Ia tu bimana dengan suya apa? Alam ledai niya, bangsu lo, kamu tu kubis sebo. Lezu dapat bangsu dengan siri rodiye.
Ayi awadago kolombiro sebi yenga nama senje pare. Ni uye dhira gu damada bengo yakuka. Meda dhira meda badana ne satin punle babi. Damada beng poeto ake yashi la jago da. Ya chicken dura se bondo ne da gwa donze de bong ya se miena. Ananda sek chavala na shija do ananda tatawarwe. Bihan kathe ginye inja bazi, siya kathe ginye inja bazi, nalong sekwa inchan ja bazi, lo bida da dui pyanwe biro. Damadabe go satin fully babi. Damadabe satin fully biro, jinyare chenya punye na ye ya. Chena yi tamine lo jipa. Chennai diri lupjo inya. Chereko ziri rojiye. Eje awada. Sedi jeganama. Sien chenpare deyabwe suro. Chereko ziri rojiye. Gonchizu ojiro. Dabouta li laupjo pyacho. Chirikon Siri Rajiye Teta Paya Pwena Mude Nye Dabao Lama Tisao Bizi Dhelo Tamai Matamya Aya Poyiro Dilo Paya Maya Eta Paya Pwena Mubire Na Miasa Paya Lise Ngane Paya Pwena Nire Brine Sambrini van Sambire now Jaro, who Nibama Natangaya, Chauce, the Ni Sita. Piapin and Nidare Lizangani, Natangaya, Chauce did te bounder. Ziri Raji at the Dango Yak. Natang Choyane, Chone Sita. Gabama, the Dang Ashizo Ziri Doha. ဘုန်းကြီးတို့ရဲ့မြတ်ဖျားရွှေတော်ကိုအဲ့ဒါကိုမနေ့ကဘုန်းကြီးတို့စေတီရင်ပြင်တော်မှာဘုန်းကြီးတို့ပရိသတ်ကြီးဟာအချမ်းပြင်းလေးပြောပြတယ်ကိုလည်းပဲတရားမဟောမီမြတ်စွာဘုရားရဲ့စေတီတော်ကြီးရဲ့ကုန်ကျစုပြောဖို့ဆိုတော့အကုန်လုံးတော့ဘုန်းကြီးတို့ပြောနိုင်ဘူးဒီတစ်လုံးပဲတေပိတံအာဟရိတဝါနာ ဘဂရဝတိယံကရုံသာဇီဝကေသေစေတယံနမေတံသဗ္ဗပုပ္ပကံအဲကမောင်းတော်ဆိုလို့ဖေရဘရပူရခေဘောရမင်းရကြီးရဲ့ဆရာတော်မောင်းတော်သာသနာပင်ဆိုလို့ညီစရီတော်ဘောကိုရောက်တော့ကဂျာတော်ရမှာနေနေပြီးတော့ဥပုန်နေတိုင်း ဖျားတက်တဲ့ဖူးတာတဝါတွင်ဥမောရိတဲ့စီရီတော်ကြီးကိုစီရော်ကြီးကသူ့ကိုယ်တိုင်ရေးတဲ့သူ့ဖျားရှိခိုးဆက်နှစ်ပုတ်နဲ့လူတထောင်နဲ့ဖျားရှိခိုးအဲဒီလူတထောင်နဲ့ဖျားရှိခိုးရှိခိုးလို့ပြီးတော့ဘုရားနာသရီဘာဝနာကမ္မတာစီပြတဲ့အခါမှာစီရီတော်ကြီးကရောင်းကြည့်တော်ပြန်ကိုမြူတယ်ဆိုတာကိုမောင်းတော်စီရော်ဘုရားကြီးရဲ့ခေးစဉ်မှတ်တမ်းပါ ဧကလောဇီရကောင်းတယ်ဘောနစ်စရဘုရားရဲ့သမိုင်းကြောင့်မှတ်တမ်းတွေကတပုတ်ကိုဒီကနေ့ဘုန်းကြီးတို့ပြရစေစရဘုရားရဲ့ဂုံကျေးဇူးတွေလည်းပေါ်ပြရရအောင်ဘုန်းကြီးတို့ပြိတ္တာလည်းဘုရားသမိုင်းရဲ့နှစ်တာရကြကြနားလည်းတွင်ရအောင်ဒေမိတံဟာရိတဝါနာပௌခရဝတိယံကရော Tāsīvākītīsītīyāṁ-namītāṁ-tabhā-bhūpakāṁ Dēmītota-bhūta-bhālīgā-gōnā-yīnāṁ-nayāṁ-dodhīlī Tāsīvā-athā-kētā-dhātuyāṁ Tāmyāsā-myāsīṁ-kūrāmyā-dhātīṁ-sāpāyāsīṁ-kūrāmyā-yāsāṁ-dāśī-sūrākā
Ahari dawa na yusang eja gongyue. Begani yuna. Body ben auka. Oda gaya ga nipira. Body. Dago. Rago. Now yangong chilame. Di neyao. Jula jara. Yere dan gore dan lere dan lere dan. ခရီးအတန်နံဖြတ်ကိုပြီးတော့သူတို့သဲဆောင်လာကြအာရိတဝနာလေရတန်လေရတန်ရေရတန်ဂုံးတတမြေခရီးတန်နာပြတ်သမီးတော့သဲဆောင်ခဲ့ကြကုန်ရဲ့ဘဂရဝတိယံယေကုံမြို့တော်ရေရှေဟောင်းနာမည်နော်မြတ်စွာဘုရားနဲ့ခေပြန်ရှိတဲ့နာမည်ဟာ ပါလေပေါခရဝတိအလုံးပြည့်သားပြောကြည့်ပါရှေဟောင်းနာမည်မြတ်ဗုဒ္ဓနဲ့ခေပြန်ကိုနေတဲ့ကိုမျိုးရဲ့ရှေဟောင်းအမည်လည်းပဲသိဖို့လိုသေးတာပါခရဝတိဆိုတဲ့နာမည်နဲ့နာမည်ရဲ့ရှေ့ကရှိဘူးတဲ့နာမည်တစ်ခုကအသိတင်ဇနာပါလေနာမည်မျိုးမျိုးကြတဲ့ဘုန်းကြီးတို့ရန်ကုန်မှာရန်ကုန်ဆိုတာကအကုန်လုံးရန်ဒီကုန်လို့ရင်းချမ်းပြီးဆိုပြီးတော့ဘုန်းကြီးရမင်းကြီးပြီးသွားတဲ့နာမည် အဲ့ဒါသစ်တေသနာဆိုတဲ့မြို့ဟောင်းကနောက်ပါဖြစ်တယ်ရန်ကုန်ဒီလိုဖြစ်တယ်ရန်ကုန်မဖြစ်ခင်တုန်းကတကုံတကုံဆိုတဲ့ဘေကလာတယ်လို့ဆိုတော့ရခုံကလာတာပဲတောတောင်ထုတတ်တဲ့မြို့လို့အဓိပ္ပာယ်ရအဲ့ဒီမောက္ခရဝတိရှေဟောင်းအမည်ကြီးတဲ့ရန်ကုန်ဆိုတဲ့မြို့မှာ သင်္ဂုတ္တရထလီသင်္ဂုတ္တရအမည်တော်ရတဲ့ကုန်းပေါ်မှာသာစီဝကေသိကေသိသမိညမဟုတ်ဘူးပရိသတ်ပါဠိစလုံးတစ်လုံးသာစီဝရှေ့ရပါတယ်ရှေ့ရပါစလုံးပါလဲသာစီဝဆိုတာသက်တင်ရှင်လို့အဓိပ္ပာယ်ပါတော့ပြန်ရအောင် တော်တော်လေးကောင်းတာကတော့သက်ရှိဘုရားရဲ့ဆံပင်များပါလေဓာတ်တော်မူတော်တွေကအမိရအမွေရကြတယ်ဆိုလို့ရှိရင်အများဖြင့်တော့အသက်မဲ့ပရိနိဗ္ဗာန်ဆံပြီးတဲ့ဘုရားတွေရဲ့အမွေကိုပဲရရယူကြတာသမိုင်းကြောင်းနေမှာပြန်ကြည့်နော်ဥပမာပြန်သီရောညနုရာဒကထူပါရာမပါလေ သူပါယောစီရီတော်ကြီးအနုရာဒမြို့မှာမြတ်စွာဘုရားရဲ့ညံရိုးတော်နဲ့စူထားပနာတယ်ပရိနိဗ္ဗာန်ဆံပြီးမှရတာပဲမဟုတ်လားအဲ့ဒီသီဝကျနုရာဒမြို့မှာမဟာစီတိဒုဒ္ဒဂမနိမင်းကြီးရဲ့စီရီတော်ကြီးဓာတ်တော်သဘိတ်တလုံးထားပနာတယ်လို့သမိုင်းကပြော ဓာတ်တော်ဆိုတာလည်းပဲမိသိတို့ပြီးတဲ့အယောကကျွေးကြတဲ့အသားကကျွေးကြတဲ့အစီအနှစ်ကကျွေးကြတဲ့ပရိသတ်ရဲ့ဓာတ်တော်တွေပဲမို့လားအဲ့တော့သက်မဲ့ဘုရားရဲ့အမွေကိုခံတဲ့ဘုရားမျိုးမဟုတ်ဘူးတဲ့ဘုန်းကြီးတို့ဘုရားကနော်ကောသဉ္ဇီနောင်နှစ်ယောက်တို့ကမြတ်စွာဘုရားကိုယ်တော်မြတ်အားဆွမ်းကဆွမ်းကပြီးတော့တရားနာ ရန်နာပြီးတော့သရဏဂုံဆောက်တည်သရဏဂုံဆောက်တည်ပြီးတော့ဗာရလဲဣတိတေယသရဏဂုံကလည်းသံဃာမပေါ်သေးတဲ့ခေတ်စတော့သရဏဂုံပဲနှစ်ပါးနှစ်ပါးပဲဗုဒ္ဓံသရဏံကိစ္စဗမာနိုင်ငံသားတွေကကဘာမှအဲ့ဒီကိစ္စမှသိကူးတယ်ဘုရားဘာသာနဲ့ပတ်သက်လာရင်ဗမာနိုင်ငံသားတွေကအုပ်အုပ်ဖြတ် ဘုရားဥစွာဖူးရမယ်တရားဥစွာနာရမယ်တရဏဂုံဥစွာစောင့်တရားမယ်ဘုရားဘာသာဥဖျားဖျားဖြစ်ရမယ်ဆွမ်းဥဖျားဖျားခါရမယ်နဗမာရရဲ့လက်ဥတဲ့အချက်
ပမာနိုင်ငံသားတွေရဲ့လို့ပြောအောင်နော်မွန်ရော့ကရင်ရော့ကချင်းရော့ရှမ်းရော့ဒီအကုန်လုံးပါသွားပမာနိုင်ငံသူနိုင်ငံသားတွေရဲ့လက်ဦးတဲ့အချက်ကိုရဘာဥပြန်လဲလို့ဆိုတော့ရသော်ပြရဲ့အသက်ရှိဖရာကဒီစပင်းတွေကိုနှုတ်ပြီးတော့ပေးလိုက်တဲ့စာမင်းရှိစု အရင်ဆန်းတော်အမွေကိုအဦးဆုံးရတာလည်းပဲဗမာပြည်ဘွားဗမာမျိုးသားတွေဗမာနိုင်ငံသားတွေနာမအူးလေအချုံလာမှာဆံမင်းကိုဆံမင်းရှိစုကိုကုန်းတဲ့တန်ရေတဲ့တန်လေးတဲ့တန်လက်တဲ့တန်နဲ့သေလာပြီးတော့ရန်ကုန်ရောက်အသိတင်စနဆိုတဲ့ရွှေမြို့တော်ရောက်ဘုရင်မင်းတရားတန်ဆံတော်များဆက်က အဲ့ဒီဆံမင်းတော်ကိုစီရီတေတာတဘောလာပြီမှာစီရီတိတယ်ဘွယ်ပြီးတယ်လို့သပိုင်းမတ်တမြပြောပါတယ်အဲ့ဒါကြောင့်ရွှေတော်စီရီတော်ကြီးရဲ့ဗုဒ္ဓဘူဇာပွဲဟာတဘောလာအဲ့ဒါသဗ္ဗပထမဒီမှာမောင်းတော်ဆိုပြကြီးကသာဇီဝကေသေသတိတင်ရှမ်းမြတ်စွာဘုရားကိုရောမြတ်ရဲ့ဆံတော်မြတ်ရှိစုတော့ဘု ဘဂရဝတိယံဘဂရဝတိခေါ်တဲ့ရွှေမြို့တော်မှာစေတိယံစေတိရဲနဲ့ဓမ္မိတဝနာဌာပနာကြကုန်၍ဘယ်စေတိတဲမှာလဲသဗ္ဗပုပ္ပကံသဗ္ဗပုပ္ပကံကဗာမြေပြင်တခွေလုံးမှာစေတိတကစေတိပေါင်းတို့တဲ့အူပြာဆုံးဖြစ်တဲ့ တိကုံးပါစေတီတော်ကိုကတ္တဝနာပြုလို့ကြိုးကိုအတုခေကြကုန်သည်ပြည့်ပြည့်ပူဇယိန်သူပူဇော်ခေကြကုန်သည်သဗ္ဗပုပ္ပကံစေတီတေတဲ့ပြည့်ပြည့်မှာဘုရဝတ္တတိုင်းပြည်စေတီတေကြတဲ့အထဲမှာလည်းပဲဒီရွှေတကုံစေတီတော်ကအူးဆုံးပဲအဲ့ဒါကိုသဗ္ဗပုပ္ပကံစေတီအလုံးတို့၏အဝူပြပြတဲ့စေတီ အမကကဘာမအူကိုပါရခဲ့တယ်ဆိုတာကိုဒါပြောအဲဒါကြောင့်တဏှာတိသံတောသောသောရှိတဲ့သဗ္ဗပုပ္ပကံကဘာမြေတကယ်မှာအဝဆုံးပြန်ဆုံးဖြစ်တဲ့ဆန္ဒရှိသူဌာပနာယဖြစ်တဲ့စီတော်ကြီးကိုမယံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ဆိုကြကုန်သောထို့တော့ ငါဗျာငါခန္ဓာကိုသူငါသမုတ်ကျွန်ုပ်တို့သည်နမေနမမယုသိမြန်နုံလက်ဆုံးမောရွေရှေခောဦးညွတ်ကြပါကုန်ဤမြတ်စွာဘုရားအဟုကိုပါရတဲ့ပြည်တော်စုမြန်မာနိုင်ငံတော်သူနိုင်ငံတော်သားတွေ ဒီကနေ့ကစပြီးတော့နောက်အနာကပြည်တော်သူမြန်မာနိုင်ငံတော်ဘယ်ရင်းရဘယ်ကိစ္စမှာဆိုအရာရာမှာဥဥဖြားဖြားရှင်းတန်းကနေနေကြပါစေဆိုတာကိုအလေးအနက်ဆုတောင်းပြီးတော့ဘုန်းကြီးတို့ဟောပြောပွဲကိုစမယ်။ဘာဟုတ်လဲဆိုတော့ဘုန်းကြီးတို့ရွေးထားတာဒီကနေ့ကမဟာဝေကပါဠိတော် သောမဟာဝေကပါဠိတော်မှာလာရှိတယ်အပရိဟာနိယသုတ်တံတရားပြိတ္တိဘတရားလဲအပရိဟာနိယသုတ်တံတရားအပရိဟာနိယဆိုတာမဆုံးယုတ်မပြည့်ပြားကြောင်းတရားဘတရားမဆုံးယုတ်မပြည့်ပြားဘူးဆိုရင်ဒီဘဝတွေ့တဲ့ကြောင်းလို့ဘုန်းကြီးတို့အဓိပ္ပာယ်ပြန်လို့ရတယ် အဘိဟာနိယသုတ်တံကိုမြတ်စွာဘုရားနှစ်မျိုးဟောတယ်။ရာဇအဘိဟာနိယယေဘိက္ခုအဘိဟာနိယယေနှစ်မျိုးဟောတယ်။ဘိက္ခုအဘိဟာနိယဆိုတာကတော့သာသနာတန်ရှင်ယဟန်တို့သာသနာမှာကြီးပွားတိုးတက်ကြောင်းတရားတွေကိုဘိက္ခုအဘိဟာနိယခေါ်တယ်။မင်းနဲ့ပြီးစုကြီးပွားတိုးတက်ကြောင်းတရားကိုတော့ရာဇအဘိဟာနိယခေါ်တယ်။
ဒီကနေ့တော့ဘုရားကဗာမဏ္ဍံအောက်တန်းမှာရောက်နေတဲ့တဲ့ကတော့ရှေရန်ရောက်စီခြင်းနဲ့စေတနာရှိမှထားလို့မင်းနဲ့ပြည်သူជីវတ်တို့တဲ့ကြောင့်တရားရာဇအဘရိယနီယတရားခုနှစ်ပါးဘုရားတို့အဲ့ဒါကိုပြောမှာပါအဲ့ဒီရာဇအဘရိယနီယတရားခုနှစ်ပါးကိုညဇာဘုရားဘယ်မှာဟောကြားခဲ့တယ်လို့ဆိုတော့ ဘုရားခမ်းမန်းကြီးတာဒီဒီကြကြတော့ဘုရားတို့ဟောလာရိစလောက်တာမရသေးဘူးညဇာဘုရားသုံးဝါလောက်မှလို့ဘုရားတို့ခမ်းမန်းနေဝေသာလီရောက်တော့ပါရန္တဒစီတီအဲ့ဒီမှာဟောထားခဲ့ဘယ်မှာဟောတာပါရန္တဒစီတီဆိုပါဟဲ့ เบกาตันเชษะกันเนาะตึกซูนี่ดิเบกก็ตึกแห่นี่บ่ยามารันตระสีติอารมณ์เปลี่ยนเปล่าปาระตระสีติเบิดายกเตยะสวยสวาผิดฉันผิดตัวตารันตระสีติลูกบุญนี้เปล่าเลยเตชวยตะกอนสีติรอจีก็ตัปปะปุพพกะสีติสีติตะกะสีติรอเตอูซงเลยโซเร ဝေသာလီမှာသာရဏဒစီရီရှိတယ်လို့ပြောတယ်ဒီကနေ့ရဟာဆက်ကျင်ဘက်မဟုတ်ဘူးပြိတ္တိအရိပ္ပယ်ရှင်းတယ်ဝေသာလီမှာလေးဆွေဘင်းတို့ကနတ်ကောမသမျှအကုန်လုံးကိုသူတို့ဇီရီခေါ်ကြတာဒါလေးသိတာဝေစီတိုင်းရဲ့မြို့တော်ဝေသာလီမှာလေးဆွေဘင်းတွေနတ်ဆိုင် တော်တော်တွေကမျိုးဆောင်ဖို့ဆိုပြီးတော့မျိုးရဲ့လုံချုံရေးအတွက်တည်ထားတဲ့နတ်ဆင်နတ်ကုန်းတွေအကုန်လုံးကိုဝေသာလီကလက်စွီတွေပါခေါ်ကြလဲစေတီခေါ်သွားတာဒါလေးကိုသတိပြုမိဖို့လိုလိမ့်မယ်ဘာသာရေးရဲ့ဒါရွှေရှင်မှုစေတီတပံပါစေတီတပံပူစီတပံဣဒ္ဓာတိစေတီယံရှေခောကုညွတ်ပြီးတော့ပူဇော်စရာမန္တမြအလုံးကိုဇေတီလို့ ခေါ်လို့ရတယ်အဲ့ဒါကိုရာဇအပရိဟာနိယလို့ဒီလိုလေးမှတ်အောင်ဒါပေမဲ့နောက်ကျောင်းပြန်ပြီးတော့အကျယ်တော်ဝင်းမြတ်စွာဘုရားဘိတော်မူသောသာရဏဌနတ်ကောမှာမဟုတ်တော့ဘူးရာဇဂိုကဘေးစကုတ်တောင်ကြီးမှာနောက်ကျောင်းအကျယ်တော်ဝင်းပြန်ပြော ညဆောင်ပြပြိဋိဘာမစံမီတဝါအလိုပြောဟိဘလောက်လိုလဲတဝါအလိုရာဇယောကကေစကုတောင်ချီမှာမြတ်စွာဘုရားနေနေတော့ဇာရသဗျာကြီးမဂဒပြည့်ရှင်ဘုရင်ဇာရသလွတ်လိုက်တဲ့ဝန်ကြီးနှစ်ပါးညဆောင်ပြထံရောက်လာကြ အရိယယောမေဆေနဧကံသမယံကတဗာမပကဝံကုံသောချုပ်ပါတကံဘုရားရှင်ကိုရောမြတ်သည်ရာဇကဟေတံငါလုံးရံနွားချံတို့လိုရာဇကျော်ဆွေရွှေမြို့တော်မှာဂိဇကုတိပပတိလင်းထနုတ်သီးနှင့်ပုံပြီးမချွတူသောတောင်ထုတ်ရှိတဲ့အတွက်ကြောင့်ဂိဇကုတအမိရတဲ့ တောင်ကြီးမှာဝိဟာရတိဣရိယာပဒမြတ်တာရှင်ပြုံးကတဲ့တောင်စနေတော်မူခဲ့ပါပဲတည်းကဲဒီကတောင်ကြီးမှာမြတ်စွာဘုရားသတင်းသုံးလို့နေနေတော့အဇရသရှင်မယင်လွတ်လိုက်တာအဇရသဘုရင်ကမဂဒတိုင်းရဲ့ဘုရင် ပရိသတ်ရမတ်တာဘာတိုင်းရဲ့ဘရင်လဲလိတ်ဆွေမင်းနေဆိုတာကတော့ဝိဇိတိုင်းရဲ့ဘရင်တွေမဂရတိုင်းပြီးတော့ဝိဇိတိုင်းတိုင်းနဲ့တိုင်းထူးထူးခြားခြားမြတ်ဗုဒ္ဓရဲ့လက်ထက်တော်ကာလကတိုင်းနဲ့ပြည်နယ်ပေါင်းသဘူဒီပါမအားလုံး16ခုရှိ ဒီတိုင်းတိုင်းကဝိဇိတိုင်းနဲ့မဂရတိုင်းကခင်ဂမင်းရဲ့တောင်ဘက်နဲ့မြောက်ဘက်ဒီလိုနေကြ
Kengamie dama chama magara dan yadu jo shire. Yadu jo gani anam yau shi go kengamie gani dan tuale me sro shi. Pakho don yu agali shire. Padali. Any padali sura the ko don yu agali go. Azarada shemiga kanta miuji iji ji sa. ကာရမျိုးချင်းဒီရေဆိုတော့အဲ့ဒီခန္ဓာမျိုးကိုကြည့်ချင်အုတ်ချုပ်ဖို့ဆိုပြီးတော့တာဝန်ပေးထားတာကဝင်ကြီးနှစ်ပါးဘုသူနဲ့ဘုသူလဲဆိုရင်သူနိဒရဲ့ဝဒကရဖေးသားကြီးပြောပါဦးဘယ်မျိုးကိုကြည့်ချင်အေးဘိုးရလဲတော့မှာပဲနှာခေါင်းနှာခေါင်းပြန်ရဲ့အဲ့ဒါဘိုးလဲတော့ပါတလီအလုံးပြော ပါတလီရဲ့ဒီဘေကသခုတ်ဘင်းလို့ဒီဘေရတယ်အဲ့ဒါပေါ်ပြီးရှင်ကပြောရင်သခုတ်တောင်းရွာကလေးကိုနော်ခန္ဓာမြို့တီးတာအဲ့ဒီသခုတ်တောင်းရွာလေးပါတလီရွာလေးကနေပြီးတော့ပါတလီပုတ်မြို့ဖြစ်လာတာပဲအဲ့ဒါဘုသူတိဆောက်တယ်ဆိုတာသာသာအဇာတသမင်းကြီးတိဆောက်တယ်အဲ့ဒီမြို့ကိုကြီးကျယ်အုပ်ချုပ်ပြီးတော့ အဲ့ဒါခန္ဓာမျိုးကြီးဖန်ဆင်းသွားတာကဝဉ္ကြီးနှစ်ပါးသုဏိဒနဲ့ဝဒကရအိန္ဒိယပြည်ကဘုရင့်ကရကိုပြပူးသွားရင်သွားပြီးတော့စနေရကြကြည့်ကြည့်ပတနာရောက်လို့ရှိရင်မြို့ကနေအတွက်အရှိပြန်ငင်္ဂါမြင့်ဖြတ်ပြီးတော့မြောက်ဘက်ကနေငင်္ဂါမြင့်မြောက်ဘက်ရောက်တဲ့အနောက်စီကိုသွားလဲလို့ရှိရင်ဝေသာလီတွေ့လိမ့်အဲ့တော့ပတနာဆိုတဲ့မြို့နဲ့ဝေသာလီမြို့နဲ့ကတဝဲကုတ်ကလေးစကိုင်းနဲ့
ဒီလိုဆိုတော့သရဒ္ဒရှင်မယင်ကဝေစီတန်းကလေးဆူရီတွေကိုတိုက်ခိုက်ဖို့ခုခံဖို့မဟုတ်ဘူးတိုက်ခိုက်ဖို့ဘယင်းနေလုပ်ကြတာနော်ရွာလေးကိုခန္ဓာမျိုးကြီးတိဆောက်အဲ့ဒီဝင်ကြီးနှစ်ပါးကိုသရဒ္ဒရှင်မယင်ကြီးကမြတ်စွာဘုရားစီလွတ် ตนนี่ได้เยวะตะการะตอนมัสสะพะยาตอนชอกชิกว่าบาชอกอําเลยราชามกดออัสสะตะตุเวเตหิพุทธะเวสิยปิยาตุกะมโหติมัสสะพะยาเมกะระพะยาอัสสะตะกะเวสิตังโกไต่ไข่ผู้สิปิณีเลยพะยาดิกิสสะพะยาตอบเปาะ ဘယ်လိုပြောခိုင်းလဲဇာတသအေးအဲ့ဒါနားလည်အောင်လုပ်တာရာဇာမဂရောတေတိယမြတ်သောစစ်တီရှိတယ်ခင်လို့ပြောရင်စစ်တင်အလုံးကြီးမှာတော့ဇာတမင်းကြီးကဝေစီတန်းကိုတိုက်ခိုက်ဖို့စစ်ပြင်နေကြောင်းအဲ့ဒါလျှောက်လိုက်ဝေစီယပိယတုကမောဟောတိ ရှင်းပြနေတယ်ဆိုတဲ့အကြောင်းပြောရုံမပြီးသေးဘူးနောက်တဲ့အလွန်ပြင်းထန်တဲ့သကလုံးနေပါဘာပါလဲအလွန်ပြင်းထန်တဲ့သကလုံးကဘာပြောလဲဆိုတော့ဒီမှာဝေစီအောက်စီစီတုကမောဟောတိဝေစီနိုင်ငံတော်ကြီးကိုမြို့ပြုံအောင်တိုက်ပြစ်ခြင်းနဲ့အောက်စီစီတုကမှာလူမျိုးတုံးအောင်လုပ်ပလိုက်ဘယ်သူလဲ ဇာရသနော်ဝိနာသေတုကမောတပြီလုံးဖြည့်စည်းပြလိုက်ဘုသူကြံနေတာလေဇာရသရှင်ကြံနေအောစီစီတုကမောဝိနာသေတုကမောအနေအပြတ်တဏ္ဏအာဘာတိတုကမောဟောတိတပြီလုံးအကုန်လုံးအကျိုးရောက်အောင်ဘုပြလိုက်မယ် အဲ့ဒါသွားကွာမြတ်စွာဘုရားသွားလျှောက်အဲ့ဒီစစ်ပွဲကိုဘယ်လိုတက်ရမလဲဆိုတာမေးလိုက်စမ်းပါကြည့်ပါဦးဇာရဒရှင်မြေဝဉ္ကြီးနှစ်ပါးလွှတ်လိုက်တယ်ဝဉ္ကြီးနှစ်ပါးသူဏိဒရဲ့ဝဒကာရရောက်လာခေစကောတောင်ကြီးမှာသတင်းသုံးနေတဲ့မြတ်စွာဘုရားကိုရောမြတ်ကိုဝဉ္ကြီးတစ်ပါးတွေ့တယ်လက်အုပ်ချီမိုးတယ်ရှေခိုးတယ်
နာချင်းနေတို့တော့လျှောက်တတ်ချက်ပြန်မပြောတော့ကျောက်တတ်ချက်ကတင်းညဆောင်ပြဇရဒရှင်မြင်းနေဝိဇိတိုင်းကိုဘာလို့မလုပ်လဲစစ်တိုင်မလားဘလောက်ထိကြောက်တတ်မလဲအကောင်လုံးမျိုးမျိုးကောင်လေးစွေတွေကိုတတ်ပြပြီးတော့ဘာလို့ဟုတ်မလဲအနေအပြတနာအပါရိကာမတိုင်းပြပြစီအောင်လုပ်ပြ We neither do gamble and go Imagine if I shout her, I go not on the left. Imagine the bar bed. Yena Malero. Bangaro de Bedley. Bangaro de Rima, she's on a tiny daga, a she ananda. And a she ananda, she beat on Yasabia Guru Miaga, Yopia. Cheta Ananda, Wesi Dain Sura. Yo, Badai. Wesi Dain Sura, Nabaya Mapuimi Nippon. Miaswarega Di Thong Pansingera. Poyita Sapa Bira Kamanji De Nippon Ta Thong Lang So Gong So Ling. Miaswabaya Mapuimi Di Thong Lajara. When I got a dainty alone, but a diner, said child dancing. Sang out, I ain't long long. Diner been a bong sang out who long long. But yes, the net, and I said the net, and also the deputy. And a wizzy dain the cool day, be bring that ye bali man, Ocho. ဒါမြတ်စွာဘုရားမှာပဲကနေပေါင်း100နှစ်ထောင်နှစ်ကြီးပြီးတော့စောခဲ့တဲ့ဒီပါဠိမှာဒီမိုကရေစီစနစ်အမတ်တွေအမတ်တွေတော့ယူရတယ်အမတ်တွေယူပြီးတော့လွတ်တော်မှာအမတ်တွေစုတယ်အမတ်တွေရဲ့စည်းဝေးကနေပြီးတော့ဘယင်ကိုမဲနဲ့ယူရတယ်အောဇရာအမတ်တွေရဲ့လွတ်တော်စည်းဝေးကဘယင်ကိုဘယ်လိုယူရလဲဘယင်သက်တမ်းဟာ၄နှစ်ပဲ The rudiment of the modern parliament democracy system was founded in Buddhism. Myanmar ke parliament democracy ye zimmi ko Buddha bada taya do ri de ma tu twe ya de so da ko English sai sia tya ka ye tha da ko khoi lo pa ya bu de Greek sa ra ma ho bu no India sa era ni ko di wisi naingan do ji ta naingan lo ye snit khoi lo praita ye a lut da ma ta bu ko အဲ့ဒါကြောင့်ဘယင်ကိုလေးနေတဲ့ချိန်လွတ်တော့ကမဲနေရွေးတင်မြောင်းချိုင်ရင်လဲဆက်ခံမချိုင်ရင်တော့တစ်ချိန်ပြန်ရွေးဆိုတော့တိုင်းပြည်ရဲ့စီလုံးညီညွတ်မှုကသိတ်ခေါက်အဲ့ဒီတိုင်းပြည်ကသိပြီးတော့ဖွံ့ဖြိုးတယ်တိုးတက်တယ်ကျစ်လက်တယ်ခိုင်မာတယ်အဲ့ဒါကိုခေငါမြစ်သားလျင်ချမ်းသာနေတဲ့မကရတိုင်းရဲ့ဘယင်ဇာရသကနည်းနည်းမှမနာလို့မရှုစိတ် ကွာဒီလိုဖြစ်နေဇာရသဘယင်ဖြစ်လာတာကိုဘုရားတို့ပြိဿာကြားဘူးတယ်မဟုတ်လားဘယ်လိုဖြစ်လာအဖေသဘီရအာနာသိမ့်ပြီးတော့ဘယင်တက်ဖြစ်လာတာနော်အာနာရှင်စနစ်အဲ့တော့အာနာရှင်ဘယင်ကဟိုဘက်ကဒီမိုကရေစီဘယင်ကိုပါပြင့်တယ်နည်းနည်းမှမလိုလားဘူးသိမ့်ပြီးတော့ရှေးလုံးရဲ့ညီညွတ်တဲ့တောင်းတင်းတဲ့ခိုင်မာတဲ့ဖွံ့ဖြိုးတွေတိုးတက်တဲ့ ဒီဘက်ကဇာရသကတော့ပေသပြီးတော့ဘယင်တက်လို့သံဃာသာသနာတတ်ခြင်းအလို့ရအွန်လုံးနာခြင်းကိုခံရတဲ့ဘဝအဲ့ဒါနဲ့ကပုံပြတိုးတက်တဲ့တိုင်းပြီးကိုမနာလို့တော့သူကဖြည့်စည်းဖို့ကြံအဲ့ဒါကြောင့်ပါတလိယွာလေးကိုဘာလုပ်လိုက်လဲခန္ဓာဆောက်
Kanda shout bido ma amaji na ya ko lut bido phaya shout ta de no politics and religion ha khin lo ma ya da tamai ta shout lo ena boi do sin ngai za sia tro kaung ni di tamai chang ma akon ta byo ma me so yin no 3 lo ho bo kaung da wu ji jo yin lo ya yin ma kaung la thain se wi za sia kaung da ဝိသိနိုင်ငံကြီးကိုထုတ်ထောင်လာပုံကလည်းသိကောင်းထူထောင်လာပုံသိကောင်းတဲ့တွေကတလုံးလေးတော့ပြောပြသေးတယ်အဲ့ဒီဝိသိနိုင်ငံရဲ့လူမျိုးတွေကိုလိမ့်ဆဝီခေါ်တယ်ဘာလဲကြလိမ့်ဆဝီဆိုတဲ့စကားလုံးကနိမ့်ဆဝီဆိုတဲ့စကားလုံးကပြောင်းသွားတယ်နိမ့်ဆဝီဖတ်ကြည့်သား နေဆွေမှာနေဆိုတဲ့ပုံဒီမရှိလို့အလေးပဲရဆံဝိဆိုတာအရေးဒီလူမျိုးအရေးပြားမှရှိသေးရဲ့လားအရေးပါပြီးတော့တဲကအကျော်လေးတွေသွေးကျော်လေးတွေကိုမြင်နေရလားအသားအရေးသိကောင်းပြီးတော့ကြည်လင်ဝင်းပနေတဲ့လူမျိုးတွေမိတ်ချိတ်ချိတ်မဟုတ်ကလာမျိုးတဲ့မဲတွေကြီးအောင်းဝင်နေတယ်နော် တဲ့ကသွေးကြောလေးတွေဟိုကိုအန်ကြီးပြောသလိုပေါ့ဗျာရေကြီးတောင်းရင်မြင်ရမလို့ပင်ဆိုတာမျိုးဒီလိုပြစ်နေတယ်အဲ့ဒါကြောင့်လိမ့်ဆွေတွေလိမ့်ဆွေတွေဘေကလာလဲဆိုတော့မြစ်ထဲမျောလာတဲ့ရေဟိုးတလုံးကိုတောကြောင်ဆောက်တည်တဲ့ရေသေးတယောက်ကကောက်ဆယ်တာအဲ့ဒီကနေရတဲ့ကလေးနှစ်ယောက်ရေသေးကြီးကကောက်မွေးထားတယ်နောက်အရွယ်ရောက်တော့မှသူတို့နှစ်ယောက်ကနေပြီးတော့ပေါက်ကွားသွားပြီးတော့လိမ့်ဆွေ
ဒီနေ့ပြောရင်ကဘာလဲလို့လက်ရှိနိုင်ငံတော်ရဲ့စင်းမြေကဘယ်ကစရယသိမွေးမြူထားတဲ့သားတွေသမီးတွေကစတာဒါကြောင့်လက်ရှိလူမျိုးနဲ့ဝိဇိတိုင်းရဲ့ជីវတ်တို့တဲ့ချင်းเนาะယသိသူတော်ကောင်းတို့ရဲ့အဆုံးအမအောက်မှာជីវလာတဲ့နိုင်ငံတော်လို့ဒီလိုပြောခြင်း ဒါကြောင့်ဒီတိုင်းပြည်ကိုဟလာအခြားတိုင်းပြည်တွေကမနာလို့ကြပါဒါရေးကိုအလွန်လေးစားမြတ်လို့ပြီးတော့သူတော်ကောင်းတို့ရဲ့ကျင့်ထုံးကျင့်သုံးဖို့တွေကလိမ့်နိုင်ကျင့်သုံးတဲ့ဒီတိုင်းပြည်ကိုเนาะမနာလို့ဟောတို့တဲ့တိုင်းပြည်တွေထဲမှာအိန္ဒိယတိုင်းပြည်တစ်ခုကဘယ်သူလဲအဇာတပတ်ဖြစ်အဲ့ဒါတိုင်းမဲကွာဆိုပြီးတော့ခန္ဓာတည်ဆောက် ဆောက်လို့လည်းပြီးရအမကြီးနဲ့ရဘုရားစီတော်ဘယ်လိုတိုင်းရမလဲဆိုတာမေးခိုင်းတယ်မြတ်စွာဘုရားကအမကြီးနဲ့ရကိုဘာမှမပြောတန်ဃာတော်တွေပဲလှည့်ပြီးတော့ရှင်အာနန္ဒာကိုပြန်ပြောတာဒီမြို့တီထောင်မှုသမိုင်းကြောင့်ကြီးပါပြောလိုက်ပြန်ပြီးတော့ဝိဇိတိုင်းကိုရောက်တော့ကသာရဏဒဏ္ဍစေတီတော်မှာ ဝိဇိနိုင်ငံတော်ជីវဝါကြောင့်တရား5ပါးကိုငါဘုရားဟောထားခဲ့တယ်ဘာလဲဝိဇိနိုင်ငံជីវဝါကြောင့်တရား5ပါးအလုံးဖလိုက်ပါဠိလိုမှတ်မယ်ဆိုရင်ရာဇအပရိဟာနိယတရား5ပါးဘာပါလဲရာဇအပရိဟာနိယတရား5ပါးကိုသာရဏဒရစီတီမှာငါဘုရားဟောထားတယ် အဲ့ဒီတရားခုနပါရှင်းသုံးနေချသေးသမီးများကလာပါလို့ဟုတ်လားဝိဇိနိုင်ငံတော်ကိုဘယ်သူမှတိုက်ခိုက်ချေမှုဖြစ်စီလို့မရဘူးအဲ့ဒီနေရာမှာတရားသိမ်းလို့ရတယ်အပရိယနဲ့တရားခုနပါကိုနောက်တစ်ခါမှဟောရင်ဖြစ်တယ်ခုခေါ်ပြောကြည့်ဘုန်းကြီးတို့နိုင်ရွယ်နင်းနေရှိသွားတယ်တရားကြီးဝင်းကြီးကတိုင်း limit လောက်တာလားမနေ့တော့ကမနေ့တော့ကဘုန်းကြီးကိုမိနစ်20ပေးထားတာဘုန်းကြီးက15မိနစ်နဲ့သိမ့်လိုက်တယ်သမတကြီးနေဖို့နေလို့ဟုတ်ကူတော့ဘုသူ့ပါနေမှာဘူးဘူးမိုးရပါတော့ကြောက်တယ်အဲ့ဒါစိတ်ဝင်စားစရာကောင်းသားတာလားမြတ်စွာဘုရားကဘယ်လိုလိုလို့ဘယ်လိုလိုမလုံးတဲ့ဘာမှမပြောဘူးဒီအမကြီးနှစ်ယောက် ဆိုကြတဲ့ဒီကသူတစ်ပါးတိုင်းပြည်ပြည်စည်းရဲ့ပြည်စည်းတော်ကျန်တဲ့ကိစ္စကိုလက်တိုင်မင်းကဘုရားကဘာစကားမှမပြောနော်။တန်ဃာတော်တွေပဲလှည့်ပြီးတော့ပြောလိုက်တော့
Raja Abrihaniya Daya Khanaba Dabyo. Yava Givesa Ananda. Wesya Bina Dhani Bada Dhani Bada Bula Vedandi Odi Yeva Ananda. Glesina Badi Genka Dabrihani. Ananda Gaviaye Danovane Gaza Lima Ojibo Ananda Yawa Yadagangala Jim Yalodogala Balo Wesi Rati Wesi Danga Lisa Wayo Lisa We May Bondo Di Abina Ambia Semabia Nani Bada Siwi Yagondi Nani Bada Bula Siwi Temi Nim Yagondi Bwethani Bijagondi Dibia Dawa Tadega Gala Tum Yala Thakala Bala Wisi Na Wisi Tainta Lisi Mino Ya Prihani Soyo Chengo No Badi Gingam Shinamu Oni Hiwa Jiwa Dute Chengo Thale Badi Gingaya Shinene Lo Thada Nalero siyam yaswa biyakoro miyadi padaman she uswa dho rasa abrihaniya ditana rako Dede di karuna she damita avye main chara muke babe dhati Abbeinna dhanipa Chita ananda Dilo biyoye na yade, nganyi ananda. Wezi da inga lesewi bindo, ngadi dharani rasi di marasa abriyani yada kuna pa wada gede. Ari diya kuna pa jindau ni cha dhidhim ya kala pala di taim diyo padu taim kai che mong jasi luma miyabu. Ari abriyani diya kuna pa ka pala sada de abay na. Mani pada Reda ji palai Abena Mani pada Alok biya pa Asema biya siwi Taimengen lok pada biya Successive meeting Continuous meeting Frequent meeting Asema biya siwi Taimengen biya lok de Taibi lok Bayang tayang tanya amai ne tanya biye dua tu wamlo. Tanya tu saya caw tanya dua tu, tu saya ngarai ma bari ojo le. Bayang anak ini ojo le. Bayang tayang tanya ne tanya biye ojo le. Tanya biye dah tahu biar ne amai malam ya. Bayang biar tayang tanya tu boja, dah tahu biar tu ada. Wini dia leh lewa. Wesi tanya ma di lom hafu. Dalam lelai, abai na tani pada. Nadalam tani pada bahula. Acehnya yang paman suenu time biroma. Suenu time mau bau miasa dogo. Sombya je cha biroma. Time suenu lelai dah badai leh. Wizida, no? Enak balik macam orang resi ye asa. Acih semye ko. Pura pada matu yang lelu sobiro saya sih ada cuci jalan, ada cuci. Mesti negara ini mah bayi kau sama balik makan di lirik saja, no? Macam biro je kau demiak deh. Time ini tu lelu sih agak sih amiasi ke mesroji itu sama wangi di ne mati ne bayi ne suri time ini biro mah. Semua si cabi dalam dah bayi amin ne lelu dah paham sih. Enam sembilan belas suatu time yang ni jah, di dalam kalau balang wesi tengok betul tak kay, pihak silo ma, mayabu, nama de, nama nega, yawa givesa ananda wesi, tamega dani berdani, tamega udi dani, tamega wesi kerani jani keri dani udi jiwa ananda wesi na badi kengka, no berihani. Ananda Gaviaya Dandavane Kazali Ma Ujibwa Ananda Wesi Tenga Lesewi Mido Di Tamega Thani Padandi Kose Niyanyinyo Swanesi Wita Menyare
ตะเมกาโหดไตตันติอสิวิงาจาดอเลยเวญีญญญ่อถาลาจาเดตะเมกาโกยอสิปัญญีญญ่อจากองติภิเวเวสีกรณียานิกรณีตันติเวสีตัญญะกิสสะมนัญญะโกสังเวจาเดโซยตันวะตะตะกังกาลาตุญญะลาญีญญ่อยวินิจาติติเมกาลาปันโลเวสีนาเวสีตัญญะกะเลสุยเมโนยะอุทธิเยวะจีวาญิงโกตาเลปาติกิงกายะไนเด บริหารนี้สงโยชน์สุนังกาโนปาติเกงกะเมโรนี้เนี่ยมาไม่ผิดไหนพุโลตาตาลุนัตโตสยามเนี่ยสอมยากรเมธีดุติยะนครเมียวต่ออัปริหานิยาอัปริหานิยาเจตนารองก็เตตะติกรุณาชิชูฮ้อปะรอหมู่แก่บาเวตะดีนัมมัตติอสีวิมยาสวาลุบิมาตับิด้วยสอนยะ Successively, continuously, frequently meeting at number one. Number nega babile, unity along babile, ninyo. Pahira par pridaji di dare, no? Mekhane melika naku paung na paapshe. Iyavati. Mekhane melika dekhe ma paungu. Bane ba paung da. Mekhalo name birare mitheka ye. Malika lo kore mitheka ye. Baba ye paung. Jee ye paung da ra. Erali miyong jibonu. Mekhanga siri lame, malikhanga yiri lame, ponglo ya. Maya hu no. No? Sida ye ponglo maya. Era naku bong ne ve tha ro, ye ye jen bong na uro kholai do ba ko ja. Ea uri lo kholai de de ma, mekha na me le, piao doare. Malikha na me le, piao doare. Diniyama lo dibe che piane, alo union na po miyama ma alo nale po lo. Iya uri le so ya malika na me kolo me yao. Era jam miyama ne nga dhari hi so lo che ye, mo ni yo ke yini yo ke yari yo ke chini yo mo ko lo pa dware ve mo la. Ehi, era me do miyama mo bu du ha ke ye, ma a do ko u du ha mo me le du yo lo me yao. No? Union sore de ma akong lo pa. Eri niya ma boi no breda miya yin sen da siya di pietwa. Da boda re ba ni ka bhe ngale. Ya ba ne inga da di boi no breda. De lo bhe pio ma. Oda mo la. Mo bhe pie pie kaya bhe pie pie kaya bhe pie pie pa ma ne inga da di. Mekhane melika shidhe lansa dunya ne dushi ni yinde ni. Iya wari ne ma mekha na mele mashirabu, malika na mele mashirabu. Shalaya sila re, omom yu na yau da dwe vyami, shui li re, mekhali taku. Pahiro yau puta re. Shui li ka le vabyo le, iya wari wa le yakho re, chok le pawe, pumam vya zi kamiya. Iya wari ka tha ke na. Bhagavan mula le doye duru doja be. Iya wari le shweli ka yiri wen wara shweli ka dabo. Iya wari o mika ka dabo, mali ka dabo. Don jau si dala, de jau ne si dala. De jau ne si bo ye ki. Wezi tango teke mayara, de jau ne si. Tapi mene ari meji lage bianyo, iya wari po bianyo. Oi do sakai na yak de. Sha bi de khwen lo phya bi de yau bi de ka na si la de mye yi de ka ni do dautha wari le. Twi bya yo. De ra dautha wari ko aya wari ka nyin de la. La kwa du du do ja. Aya wari mye the yak de ka ja da dautha wari ji ka sha kaung mye mye ka si la lo. Ni de yau yau si de. Pipi, Eddie, and
di dan sibo ye ji de unity no iya wadi saida alamu ya sala ye sila de pokokku do pagandu na yodo twi bya bi chin twe chin ne ga chou le ma wen mu ma mu ya si khmyar union of a river phit ni no mye ni ye paung pu paung si su su si phu ko khoin ya di lo pyo chin na union of a river a da lo ba union of myanmar ma le ba bdu ma tai khai lo ma ya aw ba phit ni ya nyin nyot ni ya chin twin ga le win twa byan mi အာပြမဘုဒ္ဓရာပြည့်တော်ဘယ်တို့ကနေစီးစင်လာတဲ့ချင်းတော်ကဖြတ်တန်းတဲ့ဟဲ့လားအနာကကဖြတ်တန်းတဲ့ချင်းတွင်မြေအရာဝတီတဲ့ဝတ်သွားတော့ဟေးမင်းကတကြောင်းစီငါကတကြောင်းစီပဲလို့နှစ်ကြောင်းစီသားတကြောင်းနဲ့လားယူနီယံအပေါ်မြန်မာနော်အရာဝတီစိတ်ဓာတ်ဝေးရမယ်ဝေးစီတိုင်းပြည်ကိုဆန်းကျင်မဲ့တိုင်းပေါင်း 95,000 ma hu ji bwa ananda ya wa yadaka kala chin myan lo tho kala pa lan wesi nan wesi dan ga le su yi mi do thi tamega ko sin ni ya nyi nyot ja gon thi bo yi tan di phi ja gon thi a wesi karani ya ni ko yo sit ma ဝိဇိနာဝိဇိတင်သားလူအမြတ်တို့ရဲ့ကရဏိယာနေပြုပါကိစ္စတွေကိုသမေကကိုရောစိတ်ပညာညွတ်ကြကုန်သည်ဖြစ်ကရိသန်နေပြုလို့ဆောင်ရွက်ပြီးတိကြကုန်သည်ဖြစ်အံသမေကသာနိပတန္တိညီညွတ်ညွတ်စီဝေကသမေကမာကိစ္စတိညီညွတ်ညွတ်စီဝေကထာမြောက်ကြ၃ချက် ဝဲစီတိုင်းမှာစီကန်းတစ်ခုချတာတခုမကားပါဘူးပြောစရာများကြီးပဲတခုလောက်ပဲပြောပါလွတ်တော်ခမ်းမဲ့ဆောင်ကြီးတဲ့ကအမတ်တွေမနဲ့ကိုးနာရင်စီဝေးလုံးမယ်အားလုံးကြွားကြပါဆိုရင်အမတ်တွေကျုံသလိုကျုံသလိုဆုံသလိုတကဘောက်ကနေရှေးပေါင်ရောဘေးပေါင်ရောနောက်ပေါင်ရောကျုံရခါဒီအမတ်တွေဝင်ခွင့်မပေး ဝဲစီတိုင်းမှာပြောပါတယ်ဆုရတခုမှအမတ်တွေအကုန်လုံးဆုထားဘိုးဘိုးကကကိုဆုထားတာခွန်ပြီးတော့မဆုခွန်ပြီးတော့ဆိုရင်ဒီဘက်ကနှစ်ယောက်သုံးယောက်အုပ်စုနဲ့ဟိုဘက်ကနှစ်ယောက်သုံးယောက်အုပ်စုစကားပြောတဲ့အတန်ကိုမကြားရပဲနေမှာဆိုလို့မကြားရရင်တန်တရားဝင်နေတော့တို့ကအဲ့ဒါကြောင့်ဆုရမှာအမတ်တွေအကုန်လုံးဘာလို့ရလဲ ဆုထားအမတ်တွေဆုံးမလားဆုံးပြီဆိုတိုင်းနောင်တိုင်းဆိုစီရိုက်တော့မှတကားပွင့်တော့အားလုံးတင်ကြီးတဲ့ဝင်သွားတာဝေစီတိုင်းရဲ့ညီညွတ်ရေးကိုအဲ့ဒါလောက်အထိသူတို့ကစေစစ်ဆတ်ဆတ်တိစောက်ထားတာအဲ့လိုညီညွတ်နေကြသေးသမျှကလပ်ပါလဝေစီတိုင်းကိုဇာရသမပြောနဲ့တိုင်းနိုင်ပြည်တော်မှာ 5 ma pya ma pya si we chin ye ne yin yin nyo nyo si we tai me chin na namatau ka che che taw ma pya ya wa ki vin sa ananda wisi apinya dana pinya pitani pinya dana tamo sin ni tan ni yatta pinya de tu wisi tamay tu po ra ne tu tamada ya wo tai tan di ချက်တာအနန္ဒဝိဇိတိုင်းကလက်စွေမင်းတွေဟာဝိဇိနိုင်ငံတီထောင်ဆကြတဲ့ကရေးဆွဲထားခဲ့တဲ့စီမင်းဥပဒေတွေစီကံနေနိလန်းတွေကျင့်ထုံးတွေကျင့်သုံးပုံတွေရှင်းဟောင်းစနစ်တွေတယုတ်တသိထိန်သိမ်းဆောင်ရှောက်လိုက်နာကျင့်သုံးနေကြတာဖြစ်တယ်အဟောစရာကောင်းတယ်နော် ဝိဇိနိုင်ငံတီထောင်တာနှစ်1000ချပြီဆိုပါစို့ဒါခမ်းမန်းကြီးနဲ့ပြောတာဝိဇိနိုင်ငံတီထောင်တာနှစ်ဘလောက်ခမ်းမန်း1000ထ
And look at that net the town loga, Yiswagate, Puesibone, Chegandi, Ubre, Sikandi, Nilandi, She Tony. She moved my beer. Ten things on Shao Nija, the Miangalabalo, Abinada, Nabinia Bidandi, Binada, not the most Saint Day Dandi, Yada Binadi, the wizard, the Medubora, Nedu, the Mada, Yada Gay Dandi. She moved or ten things on Shao Nija, the Miangalabala, wizard, Dangango Babila, the Dutailo, Mamaya, Namasem, Blau Yavle, though. Now, Namali Yama Givenza Ananda, Wizzy, ye day. Wizzy, now Wizzy, Malaga Ananda, Gavia, Dandova, Gazalema, Oniwa, Ananda, Wizzy, Raddy, Wizzy, Daima, Wizzy, now Lissaway, Mendo, ye, Wizzy, Mahanlaga, De Balipo, Jambiome, Mahanlaga. Pajida, Malaga Sura, Lu Oji, Lu Hongi, Yoda. Wizzy Mahalaga, Wizzy Denga, She Hong, Lu Ku, Lu Hongi, Miyashi, Oko, me, Kill of your business, and Yinza, you, Nayu Punya. Adi Malaga Sura, She Hong, Lu Oji. Now, tell her the lesser we made it, and you the Bini Jan, the Miyakala Pala. Any Oji and Lu Oji as a Gago, not on the Jan, the Mia Kalapalo. She on Lu Oji and Rijo Nego, Tango, Tani Jan, the Mia Kalapalo. Wizzy Dango, Badu Daika, Piazilo, Ma, Mayahu. She Lu O Lu Hongi as a Gago, Dambota. Namase Lee, Nadaka Namase Nga. Yava Givenza Ananda Wizina Yada Guleti Yagula Gumari Yadana Amkata Nampatasha Wadendi Dawa Dada Gangala Wizina Odiyeva Badiganga No Parihani Namia Etanoma Kazalima Ujibo Ananda Wizina Kandoma Nude, Nayuade, Slapade, Melamine, a lady, a beautiful mean a lady, she there. The job made me over in Telegaza. Pijama the Gayalo, Domaho. The Roya Piri, Poo Party, I knew that you go Yalo, the Roma, say, we don't want it. Hello, guys, Champagne. Amyo Abhyen Bien Don Leve Babile Yaru Ana Bawa Mashilo Singe Jare Amyo the Ming Eliri Gure Yaru Ana Bawa Bisi in Achimare Pokuriga Yaru Go Ashay Yaru Ana Ye Ashay Gotong Biro Ana Bawa Ashay Gotong Biro Bisi in An Ashay Gotong Biro Eri Amyo the Miriko Ana Jena Wizzy Nangama Mashibu I also got a dandy gentle. The other meeting got a dandy machine. Alone, Yaru, Any against all the machines in Yakala Bala Wizzy Nangana Gobuma, Naka Chimopia Silu Miyahu, Rida Yenakuji Villa, Namanga, Dana Macha Yama giving Ananda Wizzy Nayani Dani, Wizzy Sidi Yani Abandarani Ziva Bahira Niza. Abia Dana Magazali Mahonipa Ananda Wizzy Nanganoma Lizzy Midoya Wizzy Nanganoma Abandarani Siwa Bahira Nisa Mutuya Mupio Sidiani Wizzy Dan Wizzy Sidiani
Mure male shire, myopye male shire, bare shire, siri re shire. Reda yi bare shire. Shere gong seri lu siri re myora mohukun ho. Bare go myora. Soda ga shenda bibi, bare le. Na koni. Wezi daima, lese wi mende, widali myogo disautonga. เวทาลีမျိုးကြီးကိုရန်သူတွေမနှိမ့်စေမနှောက်စေမပြည့်စည်နေအောင်တာကွယ်ရေးမှာအလုံးချဖို့ဆိုပြီးတော့မျိုးကိုနတ်ကုန်းနေပတ်ချောက်နတ်ကုန်းနေမှာနတ်ဘလူးကြီးတွေကိုပင့်တင်ထားပြီးတော့နေတိုင်းတင်မြောက်ပတ်တာပူဇော်မျိုးကိုရန်သူများဝိုင်းပြီးဟိဆိုလို့ရှိရင်ဘယင်းစစ်တပ်ကထွက်ကုန်မတိုင်းလဲရဘူးနတ်ဘလူးတွေထွက်ချရတယ်ဝစစ်တပ်ပြက် အဲ့တော့ဘုရားမပွင့်ခင်ကဝိသိတိုင်းသားလက်စွေမင်းတွေကအကုန်လုံးဘာလို့လာကြတာလဲနတ်ကိုးွယ်လာကြတယ်အဲ့ဒီနတ်ကိုးတွေကိုသူတို့ကနတ်ကိုးမကိုပဲနဲ့ပါခေါ်လဲစေတီဝိသာလီဘုရားဘုရားရဲ့ပြုမှာပေါ့ဗျာသာရဏတ္တစေတီသမ္ပလစေတီဂေါတမကစေတီသတ္တံပစေတီဘုဟုဗုဒ္ဓစေတီဥဒိနစေတီ ဘုန်းကြီးညွတ်သွားတာဘယ်နှလုံးလဲမမမိပါမယားခုပြေးတာကဘာတိပိတာဒါရဏတ္တစေတီသဗ္ဗလစေတီဂေါတမကစေတီသတ္တဗ္ဗစေတီဘုဟုဗုဒ္ဓစေတီဥဒိနစေတီဘယ်နှပါလဲတော့ပါသေးရဲ့နှစ်ခါပြောရတာနော်စေတီစေတီဆိုပြီးတော့သုံးတာပဲဒါတွေကအကုန်လုံးဘာတွေကြည့်လဲနတ်ခေါင်း မြို့တီတွေကမြို့ဆောင်နတ်ကုန်းတွေသူတို့ဆောက်ပြီးတော့ကိုယ်ွယ်လာကြအဲ့ဒီနတ်ကုန်းတွေနတ်စင်တွေကိုတဲ့တာနိသကရွန်တီကရံကရွန်တီမာနိတိပူဇင်တီအဲ့ဒီနတ်ကုန်းတွေကိုစောစောတွေကတင်မြောက်ပသပူဇော်လာခဲ့တဲ့အစိမ့်အလာမပြည့်ဆက်လက်ပြီးတော့ဘာလို့ကမလဲတင်ရမယ် ကာကုသံဘုရားရဲ့တောင်ဝေးတော်နော်မော်ဘီနမင်းကြီးကရထားတယ်ဆိုမော်ဘီနမင်းကြီးတင်းသူစိတ်မဆုံးအောင်လုပ်ရမယ်ကာသမဘုရားရဲ့ဘာဖြစ်လဲရေစစ်တော်ရေသနုတ်တော်နော်ဆုလီနမင်းကြီးကရထားတယ်ဆိုနော်ဘာလို့ရမလဲဆုလီနမင်းကြီးလည်းပဲတင်းမြောက်မြဲတင်းမတင်းမြောက်လို့သူတို့စိတ်ဆုံးရင်ဒုက္ခပေးလိမ့်မယ် ดาပြောတာအဲ့တော့ထက်ဒီရှင်ရဲ့ဟာရီဒိတ်နော်အကုန်လုံးဖြည့်သိမ်းပြလို့မဖြစ်ဘူးဝိသိတဲကလေးဆိုရင်မြို့တီတောင်ကစတဲ့ကရှင်မင်းတီထားခဲ့တဲ့နတ်ကုန်းတွေအကုန်လုံးကိုဆက်လက်ပြီးမလုပ်နေလက်တင်မြောက်မြဲတင်မြောက်ကြဒိဏဘုဗ္ဗံဘေးလူမြဲအတိုင်ရှေးကဘေးမြဲအတိုင် ကတ္တဘုဗ္ဗံရှိကလုံထုံလုံဒီအတိုင်းလက်ဆွေမင်းတွေကဆက်လက်၍လုံနေကြတယ်ကွာအဲ့တော့ရှေးထုံးမှပြဒီနတ်ကုန်းတွေကိုတင်ပြပသနေကြသေးသမျှကလပလို့ထို့နတ်ကုန်းကနတ်တွေရဲ့အဆောင်အရှောက်ကိုကောင်းစွာရတဲ့အတွက်ကြောင့်ဒီမြို့ဒီနိုင်ငံကိုရန်သူမနှောက်ယှက်နိုင်ဘူးဒီအစဉ်လာကိုမပြည့်စေဖို့မြတ်စွာဘုရားတိုက်တွန်း ဝိဇိနိုင်ငံတော်ကြီးကိုသာရသမင်းကခြေမုံးမလို့ကြိုးစားနေတဲ့အချိန်မှာမြတ်စွာဘုရားကဝိဇိတန်ရဲ့ဂုံကျေးဇူးတွေကိုထုတ်ပြတယ်ခုနံပါတ်ဘယ်လောက်ရောက်ရှောက်နံပါတ်9လာမယ်ယာဝကိဝိဇ္ဇာအာနန္ဒဝိဇိနံဘိက္ခုသုဓမ္မိကရခဝရဏဓမ္မိကရခ ဓမ္မိကရခဂုတ္တသုတံဝိဟိတဟောတိအာနန္ဒငါဘုရားရဲ့တဏ္ဍာမခန်းစားလိမ္မဟောကြီးဘောအာနန္ဒဝိဇိတတေဝိဇိတံမှာလေစဝေယောလေစဝိမင်းတို့သည်ဘေကုသုယဟန်သံဃာတော်တို့ရဲ့ပေါ်မှာလာတယ်ဝိဇိတံကလေးဆူရင်မင်းဒီယဟန်သံဃာဒါဘုရားပွင့်မှာပေါ်တာ မြန်မာပွင့်ငါတို့ယဟန်သံဃာမရှိတော့ယသိရှိမှာပေါ့ဟုတ်လားဒါသူတော်ကအဲ့ဒါယသိ ယ
Yahando ye apo malu bada biaye da mama. Bego do ye tangaroro ye apo madami gare gawara na gaudi du dan wihi da hodi. Damika gaudi. Reda ye disalon yo sa. Damika gaudi. Alon biaye. Tayane liyon yire lo yo ye biya. Wizi denga lesi mini tangaruri ye boma babile Diyane liyon yido lojong ye bita Nade ga damika rekha Nade la upa Diyane liyon yido asang asyao bita Damika gaudi, damika rekha Nade kuka Damika warana ala upa Diyane liyon yido damye paipi muri luta biya Poyino Jagaan chupa yung ziri roji Poyin kore piyene Taimau tatang cho cho kone Piyayin piyaka nido Chupa yung chau sa daik shura shir Chau sa daika chau sa re shopat Piyayin pao sa anita banyan shi Mene pelo lo tore sara ko Chupa yung chau sa ko Dabari kwe maune poyin ro pacha Piyayin amramati hai Tak beri sahaja juga. Mungkin mendiaji letekar. Ia beri mietema. Sekarang dah ye tenan tenleya nenek bayi kedua. Perdaya, boleh biarlah miela. Sekarang dah nanti ye tenan tenleya nenek bayi kedua. Ngapa bayar? Ngapa biaya? Cuma banyak, tapi mabih ya. Eri amai dego. Moni moni meni aji tahu dada. Jauh sama tadi. Poni aku dada madi aku jauh ni. Jorah mah. Wibawa na ageri mi jauh ni di tahun. Eka kuna sesi de mi di kuat ema. Tori sen mi do de benci ema. Miakli di sain. Miakli di sain lo laji. Hala. Cepat kau bayar depan lega. Miakli di time poni sain dada. Yeri le lauda. Yang kelir ini, yang digu, boleh ya, dewi dia, ini cene, mungkin dia kuasi, ini si budi thala itu, jauh jauh apa lagi, ni ayuuni sensa, tapi yang kelir ini bahsensa, ha, yang kelir dewi lah, yang kelir bapa lema okong ni lola, okong ni bawa sali bawa lah, tapi yang kelir kah sali je le, jili tau le ni pio, eri kau ni tu, eri dua kau ni, wildlife boleh ya. No, dosa keliri, yang keliri, tameng keliri. Bicara tanpa bila, masanya bersuara, amai mutuk janaru. Demi ka awarana kore, boleh menjadi lupa. Yang biasa be, no, sekarang demi usia mini, dah sengsau tuar. Enaknya dengan orang ini pada lain, di demi ka kodi alamba. Tanyaan lihat ni dia lojong ibu ya. Demi karreka, dia ni lihat ni itu sengsang hulu. Nama dongga, demi kawarana, dia ni lihat ni itu demi baby muda yang membayang, ngamam biaya banyak. Ada susu nyanyi malu ya sadi poli, ayah saya mampu ya sadi poli, no? Wajah bertahun ya sadi poli, sadi sadi tu senayok. Diyane roh liyo jiya. Era rigo kolo tadana roh na se jihane ite mendo di walo huyam ne. Di tongche lupuyam e. Wesi na inga ma. Payama poenge nega yadu jihane chanda ao lesewi mene lula. Era ga nabasen kune ba dayale abrihaniya daya. Hello, tadana na cijihani itu dilo demi ka reka, demi ka warna, demi ka kodi ko lupiro baju. Baju itu mian le poli masingan he. Yahat tangaruru je mitta ko dune dene jale. Ine binasa mian dengan nama tangarubang ngadai si. Tangarubang ngadai ne.
ဒီကတော့စွာနဲ့တန်သူပြည်သားတွေနဲ့ဗမာတပ်ပြောင်းနဲ့လေးဥသာဒီကနေ့ညီညွတ်ဖို့တဲ့အရေးကြီးတယ်။အစားတသားလို့ချောင်းနေတဲ့ကောင်းတွေနော်ဗမာပြည်တပတ်လေဗမာပြည်ပဲ။အစားတသားကဲဆိုတန်ပြည်ကိုဖြစ်မလို့နော်ချောင်းနေတဲ့သတ်တော်တွေအများကြီးရှိတယ်။အဲ့ဒါကြောင့်ဓမိကရက်ကလုံးမယ်ဓမိကဂௌတိလုံးမယ်ဓမိကဝရဏလုံးမယ်။ဒီလေးဥသာကိုကြီးတို့မလုပ်အောင်လဲ မင်းရဲ့ပြည်သူရဲ့တံတော်ရဲ့သံဃာတော်ရဲ့ညီညွတ်ဖို့ရည်ကြီးဝဲစီတိုင်းကိုနော်ဘုရားမပွဲခင်နှစ်တတောင်တော့တည်းကဒီတောင်တော့တာဘယ်သူမှတိုက်လို့မရပဲနဲ့ဘုရားလက်ထက်အဒီတိုင်းပြည်စီကတိုးတက်တာဘာကြောင့်လဲဆိုတော့အချက်ခွန်တစ်ပါးတည်းကညီညွတ်ခြင်းသည်အကြောင်းတစ်ပါးဖြစ်ပါတယ်အဲ့တော့မြတ်စွာဘုရားကအရှင်အာနန္ဒာကိုလှည့်ပြီးတော့သံဃာတော်တွေကိုဒါပြောတာ ဣဒ္ဓအနန္ဒာအနန္ဒာငါပြရတဲ့တန်တော်ဘာနဲ့ခါစားလီမဟောဒီဘောအနန္ဒာယဝရတကံကလာခြင်းမြတ်လို့သောကလာပါလဝေစီနာဝေစီတိုင်းသာလေးစေဝေမင်းများတို့သည်တတ္တရာစအပရိဟာနိယေအဲ့ဒီမင်းတို့ဤကြည်ဘွားတို့တဲ့ကြောင့်တရားခွန်တာပါတော့ကို အကျဉ်းမြတ်လောသောကလပ္ပလောအပရိယနိယတရားခုနှစ်ပါးတို့ကိုလေးဆွေမင်းတွေကျင့်သုံးနေကြသေးတယ်ဆိုလေးဆွေမင်းတို့သည်အပရိယနိယခုနှစ်ပါးကိုကျင့်သုံးနေတဲ့အတွက်ကြောင့်ဘသူတိုက်ခိုက်ခြင်းမှုဖြစ်စီလို့မှရလိမ့်မယ်မဟုတ်ဘူးလို့ဘုရားကအနုလောမဘက်ကနေပြောတယ်အနုလောမဆိုတာအကောင်းဘက်ကနေပြော အဲ့ဒီလိုပြောဆိုနေတဲ့ဇာတ်ကားကိုပြိဿရေနားထောင်နေတာကခုနကတိုင်းပြည်ဖြစ်မလို့လာတဲ့ဘသူနဲ့ဘသူလဲဘသူနဲ့ဘသူလဲယံဟီလီတော့မပါဘူးနော်ဘသူနဲ့ဘသူလဲသုဏိဒရဲ့ဝသကာရအဲ့တော့သုဏိဒရနဲ့ဝသကာရအမှတ်၄ယောက်သားက ပြောင်းပြန်နေပြီကွာတော်တော်ကောက်ချစ်တဲ့လူတွေအဘိညာနေရတရားခွန်တဲ့ပါတယ်မှာဝိဇိတန်းကလက်ဆွေမင်းနေဘာဖြစ်တာလဲညီညွတ်တာတခုတည်းပဲပြောလာအရာဒီစိတ်ထားမွေးပြီးတော့ညီညွတ်နေတာဒါမှမဟုတ်လားဒီတိုင်းပြည်တလုံးညီညွတ်နေလို့တိုက်ခိုက်ဖြစ်စီလို့မရတာအဲ့ဒါဆိုလို့ရင်အဲ့ဒီညီညွတ်မှုကိုဖြိုခွဲပလိုက်ရင်တော့ဒီတိုင်းပြည်တည်းလို့ရမှာပဲလို့ အနုလောမအကောင်းဘက်ကမြတ်စွာဘုရားပြောတာကိုဟိုအမတ်ကြီးနှစ်ယောက်ကပြောင်းပြန်ဒိဗေကောက်သွားတယ်။ပြောင်းပြန်ကောက်သွားတဲ့ဒိဗေကိုဘုန်းကြီးတို့တက္ကရာကသုံးထားတဲ့စလုံးမှတ်တာမိထုဗေဒနိသုံးမှဒီတိုင်းပြည်တိုင်းလို့ရမယ်။ဘာလဲ?မိထုဗေဒအလုံးပါ။မိထုဆိုတာအချင်းချင်းဗေဒဆိုတာ ပြန်ပြစ်အဲ့ဒီတိုင်းပြည်တွေလို့ညီညွတ်နေတာကိုအချင်းချင်းကွဲအောင်လုပ်မှဒီတိုင်းပြည်တိုင်းလို့ရပါပဲအပရိယနိယတရားခွန်တပါးကိုရောင်းညာဒိဗေယူသွားတာဘသူနဲ့ဘသူလဲသုဏိဒနဲ့ဝသကာရတတိတာယူသားပြီးတော့ဘုရားသာပြအူရှာပြီးတော့အမှန်ကြီးတွေပြန်သွားတယ်ဒီဝတ္ထုလေးဘုန်းကြီးတို့ဆုံးအောင်ပြောလိုက် ပြန်သွားအမကြီးနှစ်ယောက်ကအဇရသမင်းထံရောက်ဇရသမင်းကဘုရားဘာပြောလိုက်လဲအပရိယနိယတရားခုနှစ်ပါးဟောလိုက်တယ်အဲ့ဒါကြောင့်ဒီတိုင်းပြည်တိုက်မရတာလို့ပြောတယ်ဒါဆိုဘယ်လိုလုပ်ကြမလဲဘယင်းကြီးကလွယ်ပါတယ်ဘုရားဒီလောက်ညီညွတ်တဲ့တိုင်းပြည်ကိုခွဲပလိုက်တာပေါ့ဘာနီးခေါ်လဲမိထုဗေဒနိ ကျန်ရဆိုရင်ကဲလုံကန်းစားကြအောင်ဘယ်လိုလုပ်မလဲဇာတသက်ကလွယ်တယ်မင်းတရားကဝေသာလီကိုဝိဇိတန်းကဝေသာလီကိုစစ်ချင်ညာလားနှစ်ယောက်တည်းတူတူလေးသူတို့ပြောနေကြတယ်ဘယ်သူနဲ့ဘယ်သူလဲဝေသာကာရနဲ့ဇာတသက်ဝေသာလီကိုစစ်ချင်ညာလား ဆင်းကျင်ညာပြီးတော့မင်းကမဆက်လုပ်ပါ
ลดดอได้มาเจนเอากันกั้นกั้วไปสิจีญญาไข่น่ะแหละตูไปกั้นกั้วมั้ยลูกเปล่าน่ะแหละตูไปดูแหละตูไปตูก็ดอตูแหละไม่ได้กั้วกับตาพอจ้ะเนาะดีมาแล้วบ่ตูแหละโหดากาแกก็มีกว่างาให้จีญญาไม่เอามาลงกั้นกั้ว ဘယင်းနဲ့အမကြီးဘာဖြစ်လဲသဘောထားကွဲတယ်ပေါ့ဘယင်းနဲ့အမကြီးဘာဖြစ်ပြီလဲသဘောထားကွဲတော့ဘာလုပ်မလဲဖမ်းပြီးတော့ထောင်ချရာတို့ပြုတ်မလားခေါင်းရိတ်ပြာတော့ထိတ်ကွက်ချရိတ်ပြာတော့တန်းပြီးကနေထုတ်နှစ်ယောက်ထဲတိုင်မင်းနေတယ်နေထုတ်ပြီးတော့မင်းဘာဆက်လုပ်မလဲဝေသာလီကိုကျွန်တော်ကိုလုံးဝင်တောင်းမယ် ဝေသာလီကိုခေါ်လို့ဝင်တာဝေသာလီရဲ့ညီညွတ်မှုကိုကျွန်တော်ဝင်ပြီးတော့ဖြိုခွက်ကိုင်းတားဆိုရင်စာညာဆိုဟိဆိုမနေ့ပြင်ကအစည်းအဝေးခေါ်တာပဲပါလိမန်အစည်းအဝေးခေါ်ခန္ဓာကြီးကလည်းပြီးသွားပြီအဇာရသဗေယံကဝေသာလီကိုတိုက်မယ်စစ်ပညာဆိုစစ်ကြီးညာဝေသာဂရမကြီးကသူကိုယ်တိုင်ခေါင်းဆောင်ပြီးတော့ ကန့်ွက်တယ်စောစောကသူတို့နှစ်ယောက်တိုင်မြင်ထားတာကန့်ွက်တယ်ဘယင်းနဲ့သဘောထားကွဲတယ်ကဘယင်းအမိတ်ကိုတော်လန်ရမလားဆိုအဒီကောင်ကောင်းရိပ်ပြာတော့နှင်းထုတ်သွားဆိုတော့နှင်းမထုတ်သေးခင်ထောင်းနေထည့်တာဝိသကာရကစာတူတူလေးရေးတယ်ဝိဇီတိုင်ကျွန်တော်ခေါ်လုံးမရစေခင်ဗျာဝိဇီကယုံနေဗျာဝိသကာရခေါ်လုံးဝင်တောင်းတာကိုလက်စွီတွေကဘာဖြစ်လဲ ယုံနေအဲ့ဒါဒုက္ခပဲဘုသူမှယုံလို့သိမ့်မဖြစ်ဘူးအနေထားဝိသီကယုံနေယုံတော့တော်အမဲချုံလိုက်ကြဆိုပြန်သုတ်ပြီးတော့ခေါင်းကွက်ချရိတ်ပြန်သုတ်ပြီးတော့လေနဲ့မျောရှာလိုက်တာခင်ဗျာမြစ်ထဲမှာအဲ့ဒီလေလေးဝိသီတိုင်ဘက်ကိုကတ်တော့ဣဒိယပြီးသွားရင်ပါတလိပုတ်ကြည့်ပြီးလို့ရှိရင်ဝိသာလီသွားရင်အဲ့ဒါလေးအကုန်လုံးသတိထားသွားကြ ဝေဒီခေါ်လုံးဝင်ရသွားရသွားတော့စောစောကတော့မယုံတုံဆိုတော့အမကြီးထောင်ထဲထည့်ထားတယ်လက်စွီတွေကဒီအမကပညာတတ်ကွာသိပညာတော်တယ်သုတ်ထံပညာသင်ရရင်ကောင်းမယ်ဆိုမိမိမင်းသားတွေသူ့စီပို့တော်မဲကျောင်းလိုက်တော့မိမိမင်းသားတွေအကုန်လုံးသူ့တပည့်တွေကြီးဖြစ်ကုန်တပည့်မွေးတာနားကြတော့လွတ်တော်တဲ့အထိအမကြီးဝင်သွားတယ် လွတ်တော်တဲ့ဒီအမကြီးဝင်သွားမကြီးလွတ်တော်တဲ့ဝင်လို့အမတည်းနဲ့ဝင်ကြီးတွေနဲ့ယင်းနီနီကြီးဖြစ်သွားပြီတဲ့ခါကျတော့ဝိသကာရကဘာလို့တဲ့အောင်းမေလဲ။နောင်တိုင်းဆိုစီရိုက်တဲ့အချိန်မှာစုရမှာသူမရှိဘူး။စတာပြီ။စုရမှာတင်ကြီးတဲ့စုနေရမယ်လို့စောစောကပြောတာလေ။စီရိုက်တဲ့အချိန်ဝိသကာရကြည့်လား။မရှိဘူး။တခြားမတ်တွေဝင်သွားတဲ့ကာမတောင်လေး။ ဝဒကာရကနောက်ကျပြီးတော့ဗန္ဒကာရတောင်းမှတိုးစုတဲ့ပုံလေးခေါင်းလေးကိုပြီးတော့ကုတ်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 နဲ့တခါတည်းကုတ်ချောင်းချောင်းလေးနဲ့ဝင်းလာဆဆကျတဲ့ကပေါ့နာကအမတ်တရားကိုခေါင်းလေးငုံပြီးတော့နှုတ်ဆက်တယ်ခင်ဗျာနေကောင်းလားဒါပဲအကုန်လုံးဝိုင်းကြည့်မယ်မင်းတိုင်မြတ်ကြီးနဲ့အမတ်တရားဒကပေါ့နာမှာတိုးတိုးလေးပြောတယ်ဘာလဲဟေးဖြစ်ကုန်ပြီမို့လား ဘာကိုဖန်တီးတာလဲ။တန်တရာကိုဖန်တီးတာ။နောက်တယောက်ကြတဲ့နှုတ်ဆက်ပြန်တယ်။တမင်စာကောင်းတာဒါပဲဘာမှတော့မဟုတ်ဘူး။တူတူပြောတိုင်းအကုန်လုံးဝိုင်းကြည့်။စီဝီပြီးသွားတယ်။ပြီးသွားတဲ့တူတူဝဒကာရရဲ့တူတူပြောခံရတဲ့နှုတ်ဆက်ခံရတဲ့အမတ်တွေကိုဇာတရက်ကခေါ်တယ်။ပြောမင်းတို့မှန်မှန်ပြောဝဒကာရတဲ့ဘာတိုင်မင်း အမမတိုင်မြမဟုတ်ရာကုတ်မော်နင်းအောင်အာယူဒါလေးပါပဲမဟုတ်နိုင်ဘူးမဟုတ်နိုင်ဘူးပြီးပြီကွဲပြီအဲ့ဒါရတွေ့ရလူတိုင်းအဝေခံလို့မဖြစ်ဘူးလေနော်ဝေသာလီကဘုသူဝင်သွားတာလေဝေသကာရဝင်သွားတာဘုန်းကြီးတို့တိုင်းပြီးမှဝေသကာရလို့ဝင်ရင်လည်းကောင်းတယ်ကောင်းမှတွေများကြီးပဲအဝေခံလို့မဖြစ်ဘူး
And I went and looked on a seaway by Pierre. Now call it a seaway jarro, Lajin Nego and Lara, Blajin Nego and Malabu. Well, when I got a gale with Ali Mandi Dara, Chavi Lee, Chavi should have do a condini before I, Benny and my Bashiri, Benny and my Tashiri, Benny and Sisikanjiri, Benny and Lojo Echana, Benny and Pay a Boga, when you pay none of my elder, do go be gobby. အဲ့ဒါတွေကိုတိုးတိုးတိတ်တိတ်စာရေးပြီးတော့အစရသတ်ထံပြန်ပို့အစရသတ်မင်းကအဲ့ဒါတွေအကုန်လေးရရောစနေနေ့ကျတက်ပြင်ပြီးတော့ချီတက်တိုက်လိုက်တာဝေသာလီပြတ်တာပဲเนาะဘုသူဝင်သွားတာလေပြိသာရှင်အလုံးပြဘုသူဝင်သွားတယ်ဝဒကာရာဒီအဝေမခံဖို့အရေးကြီးပါတယ်လို့ဒီကနေ့ညဒါပဲပြောချင်တာပါเนาะ တိုင်းပြည်ညီညွတ်ရေးဟာအရာဝတီစိတ်ဓာတ်မွေးပြီးတော့အခိုင်အမာတည်ဆောက်ရမယ်အနေထားမှာဝဒကရဝင်လာရင်အဲ့ဒီမှာဝေသာလီပြည့်သလိုပြည့်စည်သွားမှာဆိုရင်အဲ့ဒါကြောင့်အားလုံးဒီကနေ့တိုင်းပြည်နဲ့လူမျိုးကြီးပွားကြောင်းတရားဘယ်နှပါလဲခုနှစ်ပါအားလုံးလိုက်ဆိုတိုင်းပင်ညီညွတ်မပြစီဝေမီရှင်းလိုက်ယူ ကြည့်သူရောသိဆောင်းလီမျိုးနွယ်နဝတ္တိမြောက်ဆောင်းရှောက်ရဟန်းခொနခံမတန်းအပရိဟာနိယတိုင်းမင်းညီမြောက်မပြစီဝေနိရှင်းလိုက်ယူ ကြည့်သူရောသိဆောင်းလီမျိုးနွယ်နဝတ္တိမြောက်ဆောင်းရှောက်ရဟန်းခொနခံမတန်းအပရိဟာနိယနောက်တစ်ခါဆိုပြီးရွာကိုဆိုရအောင်တိုင်ပင်ညီမြတ်မပြစီဝေ ရှင်လိုက်ယူကြည့်သူရောသိဆောင်းလီမျိုးနွယ်နဝတ္တိမြောက်ဆောင်းရှောက်ရဟန်းခொနခံမတန်းအပရိဟာနိယသာမေဂီမေဝသိခေတဗုဒ္ဓေဟိတံပတ္တသိတံသူတို့ဆိုရမယ်ဆိုတော့တော်တော်ထိတ်လန့်နေတာကိုသိလို့ သာမေဂိဘေဝသိခိတဗုဒ္ဓေဟိတံပတံသိတံသာမေဂိရတ္တဓမ္မထောယောဂေခေမနတံတတိမေကဝေယံသောမြဝရှင်သာတောသာမေဂိမေဝကိုစင်းနေရညီညွတ်တဲ့သာမေဂိအကျင့်ကိုသာလည်းသိခိတံချိညာကုန်သောဣဒံအဲ့ဒီသာမေဂိဆိုတဲ့အကျင့်ကဗုဒ္ဓေဟိခင်္ဂသတ္တုဝိနာမူတဲ့ဘုရားအဆူဆူတို့သည် ဝဏိတံပတံတိတံကရုဏာရှိရှုခြေမွန်တော်မူအပေကုန်တည်းသာမဂိရတောသာမဂိအချင်း၌ပြောပိုက်သောဓမ္မတောသာမဂိအချင်း၌ယတိနေခြင်းနှင့်ပုဂ္ဂိုလ်ပေါင်းတို့ဟာယောဂေခေမချိမွတ်တို့တည်းခြင်းမသမျှမှနာဒံတတိ ဆုံးရှုံးပြပြခြင်းအလျင်မရှိဘူးရေလောသတ္တနတ်လူတို့ဆရာမြတ်စွာဘုရားကိုရောပြတ်တရားဝောစာကရုဏာရှိတာမေတ္တာအပြည့်အမြင့်ကြတော်မူခဲ့ပါပေတည်းဝိဝါဒံဘယတောတိသဝအဝိဝါဒင်းစာခေမတော် သမေကသခိလာဟောတာဧသာဗုဒ္ဓ ानु သာသနိတာရဝတရားရှိခင်စေကဝိညာတိသူတော်ဆင်ပေါင်းတို့ဝိဝါဒံကွဲပြားခြင်းကိုဘယတော်ဘိတွေ့နိုင်တယ်လို့ဒိဋ္ဌဝဒဋ္ဌပံရှုကြကွဲပြားခြင်းကဘေးဖြစ်နိုင်တယ်လို့ရှုကြအာဝိဝါဒိသခေမတော် အဝိဝါဒိသညီညွတ်ခြင်းကိုရောခေမတော်ဘေးရန်ပေါင်းမှလွံ့မြောက်နိုင်တယ်လို့ဓာတ္တပံရှုကြ
Nino Chingona Wizzy Dango Nino Nejada, so enough that the Rogamia Wizzy Road told Nalomu Bido. Dabina Lumio, Lumio de Badana. She can't be done, Yango. Abriania, the Akuna Bantian, something Naja Vazel or Dad Domira Nigo Choba Vivia. Amia, we Sadango, Boni Time, Yezequity, Kaibido, Alo Bombido, Lenso Lega. Idame Bonyan Bori Nyanada Bisaya Hodu Shambia Yadvirado E. Damadana Damabuza Damadawana Damadidana E. Kambudi Bori Nyan E. Atangamba Pyeba Siddhari Ikaamu Udha Pogo Awa Miyaswa Tantarama Yanichyao Swimyomiva Dasa Jagunga Swiham Yoham Miham Paham Uham Vaham Yadama Bondo Ah Yadi Vade Amya Wei Shwedago Siri Ramyaji Mula Asa Padama Dayaka Ogalamba Mini Masayu Siri Rodigo Bubie Mama Chetwe ติสังเคจะกงนาเมอัสสะเสตุเนตะกวาเมปริตะบงโดอาจาจะบาสิอะมะเวอิชวยตะกงสิริโดจีโกสังชอยเวเนจะกงนานะอะบงโดอาชาติบาสิ Amya wei, jia damia, kudo wei su, aya yu yue, amya yu yue, wanda jadi, chanda jadi, kebaze da, kudo amya, amya, amya. Yura Muja Bhagavala Kudha Amya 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 Yura Muja Bhagavala Kudha Amya Amya Amya, Yura Muja Bhagavala ไล่สวดจักงาดุพิยะอิโลกะเวบวะตมัยมะยัญเสียงสิมมามัจฉะมานะมะปาดุสวัญญาภิญดุสาธนาดุปิยวาโก Baya Zimu Long La Buhan Madopia Iloga Wen Bawat the Mai
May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 
ตายาสิมุตายาสิมุลงละปิอังนาโดภิญญาอีโลกะเวอวัตตมัยมะยังเสยังเสมมัจฉะมานะมะปาโดสวัญญาภิญโดทานะโดปิยวาโกตายาสิมุลงละปิอังนาโดภิญญาอีโลกะเวอวัตตมัยมะยังเสยังเสมมัจฉะมานะมะปาโดสวัญญาภิญโดทานะโดปิยวาโกตายาสิมุ